25ရောက်နေပြီအခုချိန်ထိမိတ်ကပ်မလိမ့်တက်သေးဘူးဆိုလို့ရှိရင်တော့ဒီဗီဒီယိုလေးကိုအဆုံးထိကြည့်သွားပြပါနော်မတ်ဆွေလည်းအများကြီးတော့မလိမ့်တက်ပါဘူးဒါပေမဲ့ဘီမီတစ်ဆက်လေးနဲ့ပဲလွယ်လွယ်ကူကူလေးလိမ့်သွားမယ်နော်အခုလိုမျိုးပူပြင်းတဲ့နွေရာသီမှာတောင်မှလုံးဝပူတာပြာတာကွက်တာမရှိတဲ့အဆက်လေးပေါ့နော်ဒီမှာပထမအဆုံးအနေနဲ့တိုနာလေးလိမ့်နေချွေးပေါက်ထဲကအစီဘူးတွေကစာခြေဖြတ်ပေးပြီးတော့မှသူကမျက်နှာကိုရေထဲပြေးဝစေတယ်ပေါ့နော်တိုနာလေးလိမ့်ပြီးသွားရင်တော့မဖြစ်မနေကောလာဂျင်သားလားစီရွမ်လေးထပ်လိမ့်မှာအမဲဆက်လေးတွေယော်ပါပြီးတော့အသားရည်ကိုကြည်ဆူစေတယ်ပေါ့နော်စီရွမ်လေးအသားထဲစိတ်ဝင်သွားပြီဆိုရင်တော့ဒီမှာမော်ရှာရီဇာလေးထပ်လိမ့်ပါပြီရေဓာတ်ကိုပြေးဝပေါ့နော်ဖြည့်ပေးနိုင်တဲ့မော်ရှာရီဇာလေးပါမိတ်ကပ်သားကိုလည်းပူပြီးတော့မှတင်းတင်းရင်းရင်းလေးနဲ့ကြီးကြီးပြောင်ပြောင်လေးဖြစ်စေပါတယ်နော်ကျွေပလဲမိတ်ကပ်ဆိုလို့ရှိရင်ဒီမှာသူကလိုသလိုလေးနေရာလေးချပြီးဒီလိုဖောအုပ်လေးနဲ့ရေဆွတ်ပြီးပုတ်လိမ့်ပေးမယ်ဆိုလို့ရှိရင်အသားနဲ့တသားလေးကြတယ်နော်လိမ့်ထားတဲ့ဘက်နဲ့မလိမ့်ထားတဲ့ဘက်နဲ့ကွာပါတယ်နော်ဒါပေမဲ့အသားရည်နဲ့တော့တသားလေးကြပြီးတော့မှတိတ်တိတ်ညံ့ညံ့လေးလှစေတာနော်မိတ်ကပ်လိမ့်ရတာအရန်လွယ်ကူတယ်ဒီနေ့ကတော့ဘိုးကာလာအုပ်ကျိုးရောင်လေးဆိုးထားပါတယ်နော်အနီမကြိုက်တဲ့သူတွေဆိုရင်တော့ဒီရောင်လေးကအရန်မိုက်တယ်ကာလာထွက်မှန်ပြီးတော့မှ3-in-1သုံးလို့ရတဲ့ဘီမီရဲ့နှက်ခမ်းနီလေးပါနော်တနေ့ကုန်တော်ယုံပေါ့နော်ရေဆူချွေးဆူပြာတာကွက်တာမရှိပါဘူးနှက်ခမ်းကြီးကလည်းလုံးဝပြတ်ထွက်သွားတာမရှိပါဘူးเนาะဒီလောက်ဆိုလို့ရှိရင်တော့လွယ်လွယ်ကူကူလိမ့်ပြီးတော့မှတနေ့ကုန်လှလို့ရပြီเนาะ